ပြတဲ့ဘုခိုးမှတွေ့တာဖတ်ပြမယ်နှလုံးသားကစွန့်ပယ်လိုက်တယ်အလွမ်းထွက်တတ်တယ်မြတ်အောက်ဆီဂျင်ခက်ပေါ်ပါပိတ်ကောက်ကတ်ထားရင်အရှင်ရှင်ဘက်နဲ့ကိုယ်ရင်ဖတ်ပါကွယ်ဒီနေ့ရရင်စိတ်တွေတည်ရငါဘေးနာမင်းပြန်လာအောင်လားစိတ်လိုက်ငါမင်းပဲညုံနေမိတယ်ဘာကြောင့်လဲမင်းထွက်သွားတာဘာပေါ်လဲပုံပုံလင်းလင်းခုခုတော့နေပြောက်ကေမပြောက်ကေပေးလာကမင်းထွက်သွားလို့要是你也能比你三度娃娃呢那干的熊叫你能输要爱买的那宝地鬼到小地皮我到几个战偶却到偶像是别的面的然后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 我偶像没没挖苦哎你刚刚没咱们阿路是我让漂亮的看看秀被没准备拆开来过用漂亮的男人过得看着那那上苦不我谁用你在把呗都要当要对你的人马背上面那个继续见你呀请祝你给了那个把魔力打下的地狱带出你在把背上那地切开了红门我来去买走切开了明明那欧美听说呗我都在来做这个做嘛看过有个专门没有把三手看嘛呗其实我们都吃压力被不能让面了